ပရိသတ်များလုံးကို Opera Go Story အနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျမတို့ရဲ့ channel အားဆိုရင် Para ဇလံကောင်းများစွာထုတ်လင်းတင်ဆက်ပေးနေပါရစေ။ဒီနေ့မှာတော့အစာရေးဆရာမောင်မိုင်းညိုချောင်းရဲ့9ရက်လည်တဲ့နေ့ဆိုတဲ့ Para ဇလံလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။မကြည့်ရင်ငါသေတော့မှာဟာ။ငါကြာကြာမနေရတော့ဘူးနဲ့တူတယ်။ငါသာသေလို့ရတော့နင်တို့ကလေးတွေနဲ့ဒုက္ခရှောက်မှမြင်အောင်သေးတယ်။ဘာကြောင့်ရတော့မသိဘူး။လုံးခဲ့တဲ့တလားလောက်ကစပြီးကိုခိုင်ပါဇက်ကတေစကားတွေကြီးပဲထွက်နေတယ်။တကယ်တော့ကိုခိုင်ခန္ဓာကိုယ်ဟာကြာကိုစီစားလို့မကုန်တဲ့ခန္ဓာကိုယ်ပါ။အရှံမောင်းကလည်းကောင်းမကောင်း၆ပေပြေးဖို့နည်းနည်းပဲလိုတယ်။ပြီးတော့သူ့ရှံမောင်းနဲ့လိုက်ဖက်တဲ့တောင်တင်းတံမှာထွားကြိုက်တဲ့အလုံးထည့်ရှိတယ်။ဘလို့ဝဲကြီးကြီးယောက်ျားပိပိတတအကျမ်းမှာတန်ဆွမ်းတဲ့သူအသက်ကလည်း40ကျော်ရုံရှိသေးတယ်။စံတော်လက်မကွေးမိကိုယ်တော်လည်းမဆက်မီဆိုတဲ့တဘောတရားသာမကြည့်နဲ့ကိုခိုင်သေးဘူးအကြောင်းလုံးဝမှမရှိဘူးဒါပေမဲ့တခုတော့ရှိတယ်လွန်ခဲ့တဲ့3-4နှစ်လောက်ကထင်ပါတယ်သူ့ရဲ့ဥကောင်းမှာတရားတခုရဘူးတယ်ရန်ကုန်စေယုံကြီးအုံတော်နဲ့အာယုံကျော်ဌာနမှာကြီးကြီးမားမားခွဲစိတ်မှုလုပ်ခဲ့ရတယ်တခါတခါခွဲစိတ်ထားတဲ့နေရာကဒဏ်ပြန်ပေါ်လာတတ်တယ်ဒီလိုဒဏ်ပြန်ပေါ်လာတဲ့အခါခေါင်းကိတ်ဝေဒနာအပြင်းထန်ခံစားရတယ်လို့သူပြောတယ်ကိုခိုင်ကသူတည်ရင်ဒီခေါင်းကိုက်ဝေဒနာနဲ့ပဲတည်မယ်လို့တတိကျယူဆထားပုံရှာတယ်။ဒီနေ့မှသူအလုပ်တွေရမ်းလုပ်ရတယ်။အလုပ်တွေမှန်းပြီးတော့ဒန်းပြန်ပေါ်ကခေါင်းတွေကိုက်လာတယ်။ဒါကြောင့်လေတေစကားတွေခဏခဏတပွားပွားပြောနေတာဖြစ်ပါတယ်။ဒီလိုနမိတ်မကောင်းတဲ့တေစကားတွေပြောခဲ့တာသူ့မိမမက်ကြီးတယောက်ထဲတယ်မကဘူး။တခြားခင်မင်းသူ၄-၅ယောက်ကိုလည်းပြောခဲ့သေးတယ်။အဲ့ဒီ၄-၅ယောက်ထဲမှာမက်ကြီးရဲ့အမားဖြစ်သူလည်းပါတယ်။ကိုခိုင်ကမက်ကြီးရဲ့အမအယူသေးလေးစားတယ်။အမကျွန်တော်တည်ရင်လေအင်းရှိကချမ်းကွက်လို့ရှောင်းပြီးကျွန်တော်သားလေးရှင်ပြုတ်ပြီးပါ။လူကားပကတိရနေပြီးတော့အဲ့လိုမှသွားတယ်။အဲဦးဆရာကဒီလိုမှပြီးရပိုင်းလောက်ပဲကြာတယ်။9ရက်6လ2014မှာကိုခိုင်ဆုံးသွားတယ်။သူထင်တယ်လို့ခေါင်းကိုက်ဝေဒနာကြောင့်ဆုံးသွားရတာမဟုတ်ဘူး။ရန်ကုန်နေပြီးတော့အမြန်လမ်းမကြီးရဲ့မိုင်တိုင်မှတ်58မိုင်5ဖာလုံးမှာကားပေါ်ပြုတ်ကျတဲ့ဒဏ်ရာနဲ့တည်ဆုံးခဲ့တာပါတရက်9လ2014နှစ်ညပိုင်းကကိုခိုင်စိုက်ကဲမှောက်ပြီးဒဏ်ရာရတယ်အနောက်ရွာကိုသွားမြေသားလမ်းမပေါ်မှာဖြစ်တာပါဘူးရင်နဲ့ရှုံစည်းတွေကြောင့်စိုက်ကဲဘိန်းချော်သွားတယ်ထိမရဖြစ်ပြီးလမ်းဘေးထိုးကျသွားတယ်ထိဖြစ်ခြင်းသွေးပူနေတော့ဘာမှမဖြစ်ဘူးအိမ်ရောက်တော့မှလဲကျသွားတာညာခြေတော့ကမထောက်နိုင်တော့ဘူးအလုတ်သိမ့်လုတ်တဲ့ကိုခိုင်ဒီရောမှနားရတော့တယ်6လ2014မှာခြေောက်စပြီးထောက်လာနိုင်တယ်။အဲဒီနေ့ညနေခင်းမှာရက်ွက်တဲ့ဟာမိတ်ဆွေကိုတင်မင်းစိုက်ကဲအတိုက်ခံရပြီးနန်ယူ3000ကျိုးသွားတယ်။မင်းစည်းယုံကရန်ကုန်စည်းယုံကျိုးသွားဖို့ညွှန်ပါတယ်။ဒီတည်င်းလဲကြရောကိုခိုင်ထော့ကျိုးထော့ကျိုးနဲ့ထလာတယ်။သူ့မိမမက်ကြီးကသူ့အထောက်အသိအဲ။တော်ဘာလို့မလို့လဲ။ကိုလဲခြေောက်ကောင်းတာမဟုတ်ဘူးအိမ်မှာပဲညနေလေးနေ။မဟုတ်ဘူးဟာကိုတင်မင်းကထနိုင်မှာမဟုတ်ဘူး။သူ့ချီဖို့ပွေးဖို့လူလို့တဲ့ငါလိုက်မှဖြစ်မှာပါဟာပြောပြောဆိုဆိုနဲ့ကိုတင်မင်းအိမ်ပဲထွက်သွားတယ်ခဏနေတော့တည်င်းကြရတာပဲကိုခိုင်ကိုတင်မင်းကိုလိုက်ပို့ရကနဲ့ရန်ကုန်ပါသွားတယ်တဲ့အဲ့ညာတညာလုံးမကြည့်အိတ်လို့မရဘူးမျက်စိတွေရကြောင်နေတယ်တကောင်ကျော်ပြီးညတနေ့လောက်မှအိမ်မဆိုးရင်မက်ပြီးလန့်နိုးလာတယ်ရှင်တွေလည်းတည်င်းတင်းခုန်နေတယ်အတိတ်ပဲမဲ့မျက်လုံးတွေနဲ့အိမ်ရှိလမ်းမဘက်ကိုငေးကြည့်နေမိတယ်အင်းရှိမီလုံးချောက်ခြံထဲမှာလင်းနေပြီမဲ့ခြံပြင်ဘက်လမ်းမပေါ်မှာတော့အမောင်ကအားကောင်းနေတော့မယ်ညာမောင်မဲတိတ်ဆိတ်ပြီးခြောက်ကြားစရာကောင်းနေပါတယ်ညာတာလည်းရှိလိုက်တာမက်ကြီးညာကိုညီးတွန်းရေရွံ့ရင်အိမ်မောကျနေတဲ့သားငယ်လေးကိုချင်မကောက်အောင်ရက်ခတ်ပေးနေတယ်အချိန်တွေဘလောက်ကြာသွားလဲမသိဘူးဖက်နဲ့ချုပ်ကတဖြည်းဖြည်းအတန်ကြောင့်ကိုခိုင်ပြန်လာပြီဆိုတာမက်ကြီးသိလိုက်တယ်ဟုတ်တယ်ဒါကိုခိုင်အချင်းပဲကိုခိုင်ဖနက်ချုံမှာဖနက်ဖုံးခါတဲ့အနေနဲ့တစ်ချက်နှစ်ချက်ခြေဆောင်ပြီးတော့အိမ်ပေါ်တက်လေးရှိတယ်။မကြီးအိမ်ပေါ်လှီကန်းထိတ်ကနေဖနက်ချုံကိုလှမ်းကြည့်လိုက်တယ်။တိကျပါရဲ့ကိုခိုင်ပဲ။လှီကန်းရင်ဖနက်ချုံမှာရှက်နေတယ်။အိမ်ကထွက်သွားတုန်းကတိုင်အင်ဂျီကျွန်းနေပဲ။မကြီးကိုမောကြည့်နေတယ်။ကိုခိုင်မျက်နှာထူးထူးခြားခြားညှိုးငင်နေအောင်မကြီးတွေးလိုက်တယ်။ပြန်လာပြီလား။မကြီးကိုခိုင်ကိုလှမ်းမေးရင်းနေရမှာကတ်ထိုင်နှာယိုလှမ်းကြည့်လိုက်တယ်။သုံးနိုင်တိတိမကြီးတောင်းရက်ခတ်ပြီးကိုခိုင်အိမ်ပေါ်တက်လာအောင်စောင့်နေတယ်။
ขณะเราจะต่อไปที่กูไข่ตั้มเหล่ามาหูดีเปล่าชิลล์ซีเรตันเลยมาจ่ายเอาไอ้หน้าพี่เนี่ยตัวละแม่จีมีบุคคลในไอ้หน้าแลนจีเลยไอ้ตาเดี๋ยวมาเลยกูไข่ไม่ชิวแต่ก้าพูดยับไปแม่จีเส้นใจจะตัวเองมาหูเปล่ากูนึกการจุยละกูไข่มากูไข่มางาตาเนี่ยจะไล่ตัวมิลูเอาสั่นยามยาละแม่จีจะมีจะเล่นกันไปไอ้เอากูเส้นเนี่ย กูเคยปูนี่ตาลาลูทำไมเนี่ยไล่ทูจีเอเป็นมาม่ามาจีบเอาไอ้เช่นมาเว่แม่จีแม่จีลูเชื่อเชื่อในโอโคเดนใจแม่จีเชื่อเชื่อทว่าเคเรขอให้ตัวมีสาวตัวเองก็ตัวเองมาพงศิเรเกษาจีเงี้ยเช่ไอ้เองก็ฟงเนี่ยเป็นสาวตัวลอยอะไรอังปายฟงสเต้กูเคยกล่าวว่าจ้าลูเร่ชูเสียงเตียมเอ้กูการเนี่ยเป็นอะไรไม่ได้การเล่นเนี่ยทว่าพี่สาวนี่ว่าเร่ กูเคยติดมีนี่ตรงเมลูเปียร์เลยแม่จีเนี่ยเทคนิคพิจารณ์เลยถ้าสูกูนึกว่าพนักชั่วมาเชียนี่ละก็พยายามกูเคยบ้ามันพิจารณาสิเนี่ยตรงนี้เนี่ยแต่หนูเนี่ยแม่จีสุดทางมีไรเด้กูเคยเดียวอันนี้แล้วมันจีเหตุเนี่ยมากาบัวเปียวจ้าเช่นที่เลบิโรมีมีตัวพิเมตุยเอวุ่นยังก็แม่จีเนี่ยตาลิชีเอวอาจจะเปลี่ยนไปนิ่งเงียบยันนานเนี่ย กูเทียนลาบจ้าเลยพี่กูรอแม่จีจะเดินไปดูข้ามามีพี่ลูกชายมาหาเปล่ากูเคยกล่าวว่าพี่จ้าเลยพี่กาดีรู้ว่ากูจะไม่กูยังกูเสียงจีมาเต็มไปเก็บไปไล่ปุ่นเรื่องการเนี่ยไปกูเคยนึกว่าพี่เป็นอะไรจ้าเลยอันนี้แล้วซะเลี้ยงกูแล้วส่งยาดอกยาสนนัยทุรมีตัวอารมณ์การนอกแค่ไหนมาเลี้ยงเลี้ยงเนี่ยไล่ปานลาจ้าเลยอารมณ์นี้บ้าไอ้พี่นี่จ้าไม่ไป กูเคยรู้อังไปในสกายเรียบร้อยเลยจะเนี่ยช่างมางาซีเอเจนตัวจะเนบิลูกกูเคยเจอเลยปีรอไอ้เนี่ยตัวเรือจะไปกางแข้งกูแล้วเนี่ยปุ๊บไปกายบุเชฟไปเลยเด้อเชฟไปปีรอเนี่ยแล้วพักกาจะกางไปสิวตัวเลยกาต้องเนี่ยเจ้าเด้กูเคยจะกางไปกูจะไปคงชาวอัลลูมากาไม่อยากไปมองทว่ากูเคยกาบัวจงเปลี่ยนมีเปลี่ยนใจตัวเลยทรายบ้าจะบอกมาปุ๊บเด้อแต่หัวใจ ถ้าพี่แม่บาดเลยสุดละมาเตะกูถ้าเจ้าคณะจะไล่เตะถ้าพี่บาดแต่มามันจะอะไรเอเชียมีมีมังทว่าไล่เตะไอ้หมาก้าเอากูคงเสียหมดเพียงนี้เลยกูแข่งก้าวเปลี่ยนจากตัวเราไปก้ามังทว่าตัวเรามาเอาไปก้าวอดีตจะขยายก้าวหน้าสูบีกูแข่งไล่ชาจ่าเลยมาเสียชื่อไม่งาพาลงไม่ได้เนี่ยแล้วพี่ยังยังเป็นหนุ่ยปอมมากงเลจ่าเนี่ยกูแข่งดูแลยาเลยเช่นอย่างเราเนี่ยจะไหนติดติดชิ้นเนี่ยไป กูเคยเจอเด็กเพียงลงแต่ยารีเนี่ยสูบยาตันนี่เลยกลางวันตุลีกาเนี่ยเชิงบอลซีจานี่เลยฉันลองนึกภาพสโลมาเลยปุ๊ยยังไปยารีเนี่ยตัวยาเล็กๆมีเสียงมาเชียวกูเคยอารมณ์ไหวก็ไปไหมกูเคยป้ามามาโตเปียนนายมูถ้าพี่ไม่อัตตะการมีเมลีชุนีรู้ไหมแต่ข้าแต่ข้าภาษาข้าพูดกันเนี่ยพูดกันเนี่ยลีรีโมโตเตอันนี้ถ้าข้าเอาหน้ากูที่ใครมีอันนี้ทาวะซาดูเด็กเชิงงานี่ มันน่าต้องนายกูเองกันอยู่กูยังชอบเตะเตะตีเปลี่ยนเลยมันเล่าอาจารย์สาวเนี่ยไม่ชิวเต็มไปผิวก็สั่งเมาเนี่ยผิวเสียงก็ยังคงเสียงชิวเต็มหมดเลยเด็กเรียนส่วนกูเคยพิจารณาเนี่ยไม่ได้แม่งาเสียงไม่งาพาลงสุดละปกูอันนี้วิ่งจะมาไม่ชิดเลยปกูเสียงตาป่วยกูเคยแต่กูเกณฑ์ได้เลยทำไมไม่เลย เช่นน้องเลยฉันก็เสียงจิ๋วเปลี่ยนมากูเคยตีจะมาตีเลยไหมอะกูรอไม่ได้ยาจะวิ่งเลยผิวที่สมองลาบีมาเสียงเต้นเลยอะจูบาลาเรตุเรียเสกุเสกเต็มเส้นซาลูไม่ใช่กูเข้ามาตีเดียวเสียงไอ้ชาวน้องเจ้าจะมีน้องเจ้ารำหอบเอาอะพอบาลาตัวอาลงอะกูเข้าไปบอกเชจ้าเข็นจ้าลิซาอากูจ้าตุเรจีเวน้องสองตีตีเชจ้าตัวสาวพี่ชาจิมาเว ทีนี้กูเคยเตียวเตียไม่เนี่ยทีนี้สิ่งนี้พี่ลูกบาลาสุราอพี่ยาไหลปารอเลยเอาไปงั้นจะเช่าลานทองสั่งเลยมันแน่เช่าไหนกูชื่อว่าในการเนี่ยฉันก็เสียงชื่อตัวอันนี้แล้วไม่ใช่แม่ที่อาจจะสั่งงานมาเองใช่ไหมกูเคยเดียวเพราะว่าจะบอกกูเปลี่ยนตัวเกเรกูเคยส่งเนี่ยจังฟงตีนยาใหญ่ใช่ใส่ตัวจะมีตาสุลงอะไรฉันก็อันนี้ก็ยูกูยังตัวเกจ่าเลย กูแค่เล่ากันอยู่กูเองเปลี่ยนอยู่ลากเลย ชิลล์ได้ไปปี
ဧကမအလောင်းစဉ်ဖြင့်တိရနှင့်တန်ငါတပန်းပင်တက်ပြောက်ဆုံးခဲ့တကယ်တော့ကိုခိုင်ကလူကောင်းတစ်ယောက်ပါရရင်ရွာရင်တာရင်နိုင်ဘယ်တော့မှနောက်မကျဘူးပြီးတော့ဘယ်နေရာကနေနေကူညီတတ်တယ်လောကုတ္တရာအရေးနဲ့ပတ်သက်ရင်လေဒါနာပြုဖို့လက်မနေဘူးအခါကွင်းတင်နိုင်သီလဆောင်တည်ရဲ့ဒါပေမဲ့သူမှအားနည်းချက်ရှိတယ်အဲ့ဒီအားနည်းချက်ကတော့စင်ကျင်တုံတရားပဲဘာလို့လဲဆိုတော့ဒေါသနဲ့တတိကိုမငြင်းတက်နိုင်ဘူးသူဒေါသထွက်ပြီးဆိုရင်လူတက်ရမှာလဲဝင်မလဲဘူးစက်တိုင်တက်ရမှာလဲမကြဘူးဆိုတဲ့လူစားပြီးတော့သူ့မိသားစုအရန်ခင်တွေ့တယ်သူ့မိသားစုမျက်ရည်ပေါက်ကြီးငယ်ချောင်းနှိမ့်ချစောကားဖို့တော့မကြံနဲ့အဲ့ဒီလူတွေအတွက်တဲ့ငှက်ကြီးတော်ဓာတ်ချောင်းညင်းနေအောင်တွေးထားတယ်ဒီလိုစိတ်ကြမ်းလူချမ်းတုံးတိုက်တိုက်ကြားကြိုက်ကြိုက်လို့အစွဲလန်းကြီးတဲ့သူမို့ကိုခိုင်တည်တဲ့ခါတရက်ကွက်လုံးကလန့်နေကြတယ်။ကိုခန်းကတော့ကျွတ်မှာမဟုတ်ဘူး။တစရာလေးချလိုက်မယ်ဖြစ်စင်းလို့ချက်သိန်းတထထနဲ့ပြောကြတယ်။ပြောတဲ့အတိုင်းမှာပဲဒီလေးနေ့ကစပြီးကိုခန်းတရက်ကွက်လုံးပြောင်းဆန်မှုရော၆တော့တာပါပဲ။အဲ့ဒီညမှာအရက်ကမြင့်မြင့်ကိုလုံးကိုယ်တည်းထွားထွားချိုင်ချိုင်နဲ့မဲမဲတဒန်တစ်ခုလမ်းပေါ်သွားနေအောင်တွေးလိုက်ကြတယ်။ကိုခန်းသူ့အိမ်နဲ့သူ့အမေအိမ်ကိုကူးကြီးတန်းချီလုံနေပြီဆိုတာလည်းသိလိုက်ကြတယ်။ဟုတ်လေဟုတ်တယ်သူအမေအိမ်မိဖို့ကြောင့်နဲ့မှာဝူရီလန်ခွက်တွေလန်နဲ့ကြောင်းဆန်အောင်ခြောက်တယ်အိုးခွက်တွေအသားရလန့်တာမဟုတ်ဘူးသူပုံစံတိုင်းခါကြမ်းကြမ်းလန့်လျောနေတဲ့ဝူတန်ခွက်တက်နဲ့စွန့်ညံ့နေတယ်တခါသူ့ညီအိမ်ကိုသွားတယ်သူ့ညီအာသူဘအိမ်ရောက်နေတယ်အိမ်မှာကြောက်လို့မလိုက်ရတဲ့မိန်းမနဲ့ကလေးတွေပဲကြံ့နေတယ်ခဏနေတော့ညီဖြစ်သူရဲ့မိန်းမလည်းကလေးတွေလက်ဆွဲပြီးသူ့ယောက်ျားစီပြေးရထွက်တာပဲမပြေးလို့ကလည်းမဖြစ်ဘူးတအိမ်လုံးတွတ်တွတ်ခေါင်းလှုပ်ရမ်းနေမှာတော့ဘယ်နေရတော့မှလဲသူ့မကြီးမမအိမ်ကိုကြတော့တမျိုးမိဖို့ရဲဦးလေဥဒံခွက်တံပေးတယ်မမကဆောင်းကောင်းပြီးခြုံထားပြီးတော့ကိုခိုင်ရဲ့ငါ့ကိုတော့မချောက်ပါနဲ့ငါကြောက်လို့လို့ပါအဲ့တော့မှပြန်သွားပုံရှာတယ်ဘာတမ်းမှမကြတော့ဘူးမနဲ့မိုးလေးလို့မိဖို့ရဲဝင်ကြည့်လိုက်တော့ရှိရှိသမျှအိုးကွက်ပကံတွေအားလုံးတမန်တလင်းပေါ်စီပြီးချထားခဲ့တယ်။အရက်ထရတော့ကိုခိုင်တယောက်လူဘဝကနေတည်လွန်ပြီးဘဝကူးပြောင်းသွားပြီဆိုတာကိုသိမှသိသေးရဲ့လား။ရုပ်ရှင်နဲ့ဗီဒီယိုတွေရလို့ဘသူ့ကိုမှခေါ်မရပြောလို့မရနဲ့။ဘာဖြစ်လို့ဖြစ်မှန်းမသိသေးတဲ့ကိုခိုင်ဝိညာဉ်ကမိဘဆွေမျိုးတွေအိမ်ကိုရှောက်သွားပြီးသူရောက်နေအကြောင်းအသိပေးတာများလား။၃ရက်မြောက်တဲ့နေ့မှာကိုခိုင်အလောင်းကွင်းနောက်တုတ်တန်ပူပြီးမိသကျိုတယ်တည်ဆုံးတဲ့ချိန်ကနေမိသကျိုကာနေတဲ့ချိန်ထက်ကိုကန့်အလောင်းမိဘဆွေမျိုးတွေမိဆွေအပေါင်းအသင်းတွေလာပြီးကြည့်ကြတယ်အဲ့ဒီမှာညနာအမှုရာအမျိုးမျိုးပြောင်းလဲနေအောင်တွေ့ကြရတယ်တည်တဲ့နေ့ကအလောင်းစင်ပေါ်ကကိုခိုင်းမျက်နှာခက်တံမှကျောင်းနေတယ်တစုံတရာကိုဒေါသထွက်နေတဲ့ပုံမျိုးကိုခိုင်းဘသူ့ဒေါသထွက်နေရလဲမတည်ခင်တရားရောက်ကုန်များဒေါသထွက်သွားခဲ့ရလားနေရမြောက်တဲ့မနဲ့ကိုကိုင်အလောင်းကြည့်လိုက်တော့အားလုံးအံ့အသင့်သွားကြတယ်ကိုကိုင်မျက်နှာကနေနေချာချာကြီးကိုပြုံးလို့တစုံတရာအတွက်အာရကျင်းနေတဲ့မျက်နှာမျိုးဘာလို့သဘောချပြီးဒီလောက်ကြီးပြုံးနေတာလဲဘသူမှတွေးလို့မရအောင်တချို့မင်းနေ့မနက်ခင်းကျတော့မျက်နှာအမူအရာတစ်မျိုးပြောင်းသွားတယ်မေ့နေတယ်မေ့နေတယ်ဆိုတာဝေဒနာခံစားရလို့မေ့နေတယ်အမေမဟုတ်ဘူးအလိုမချလို့သဘောမတွေ့လို့မဲတဲ့အမေစာရေးသူလည်းလူတွေအလောင်းအများပြောင်တွေ့ဘူးပါတယ်တချို့ဒီကနေ့ခံစားရတဲ့ဝေဒနာလိုက်ပြီးရှာထွက်မျိုးလုံးပြူမချိမဆက်ခံစားနေရတဲ့မျက်နှာမျိုးတွေလည်းရှိတယ်ဘလို့ပဲဖြစ်ဖြစ်24နိုင်ကျော်ပြီဆိုတာနဲ့အလောင်းမှန်သမျှရဲ့မျက်နှာအလုံးကတုံညာဆိုတဲ့အဓိပ္ပာယ်ပဲရှိတော့တယ်အသက်ရှင်နေလူတစ်ယောက်ရဲ့မျက်နှာလိုငိုရီးပြုံးမလုံးနိုင်ဘူးဒါဆိုရင်ကိုခန့်အလောင်းကဘာလို့ဒေါသထွက်ပြနင်းနေကြိုက်ကြိုက်ပြုံးပြမဲပြတာတွေလုပ်နေရလဲကိုခိုင်းရဲ့ဝိညာဉ်ကပဲသူ့ခံစားချက်တွေကိုပြနေရများလားဒီလိုပြလို့ရရရလားဘလို့ပဲဖြစ်ဖြစ်ကိုခိုင်းရဲ့ဝိညာဉ်ကတော့အလောင်းစင်ပေါ်ကနေဒေါသတွေထွက်ပြပြုံးပြမဲပြပြီးအားလုံးဗီရီတွေပြီးသွားတော့အမှန်ပါပဲဒီကနေ့မှနမိတ်တွေပြီးပြီးအသေးစိုးနဲ့ကြုံခဲ့ရတဲ့ကိုခိုင်းဝိညာဉ်ပေါ်ကနေမိမစီအရောက်ပြန်လာတဲ့ကိုခိုင်အတက်မဲ့ခန္ဓာနဲ့မျက်နှာပေါ်မှာဒေါသတွေထွက်ပြပြုံးပြပြီးတော့အလုံးအံ့အသင့်အောင်လုပ်ခဲ့တဲ့ကိုခိုင်က
တင်းရဲ့နေရနေပြီးတော့ခုနှစ်ရက်လဲတဲ့နေ့အထိပြောင်းဆန်အောင်ခြောက်လန့်ခဲ့ပါတယ်။မိဘဆွေမျိုးတွေခင်မင်နဲ့မိတ်ဆွေအင်ကိုညာတိုင်းသွားတယ်။အိုးရီခွက်တွေကိုလှန့်လို့ရာအင်ကိုလှုပ်ရမ်းတာအဲ့ဒီသူတွေရဲ့ဆောင်းတွေကိုဆွဲခြေထောက်တွေကိုဆွဲတာလုပ်တယ်လို့ကိုခိုင်းခြောက်တာခံရသူတွေကပြောပြတယ်။တလားပြင်းစွန့်ကျွေးတဲ့နေ့မှာတော့ရန်ကုန်ကပြန်ခဲ့တာမို့တချို့အဖြစ်အပျက်တွေကိုလည်းသိမြင်တွေ့ကြုံခဲ့ရတယ်။အလောင်းကိုတုတ်တံမှာမိတဲ့ကြိုခဲ့တဲ့သုံးရမြောက်ညာသမီးကြီးရဲ့အိမ်ကိုကိုခိုင်ခဲနဲ့ပေါက်တယ်။သမီးကြီးကအိမ်အောင်ကြပြီးကိုခိုင်အိမ်ခေါင်းရင်ဘက်ဝလုံးတန်းချန်စည်းရိုးလေးပဲချားတဲ့အိမ်မှာနေတာပါ။သမီးကြီးကညာဦးပိုင်းအာသူဘအိမ်မှာလာနေပြီးညနေတော့သူ့အိမ်ကိုပြန်သွားတယ်။ညနှစ်နာရီလောက်မှသမီးကြီးရဲ့အိမ်ကိုခဲနဲ့ပေါက်တော့တာပဲ။ခဲကလက်သေးကွန်လောက်အရွယ်ကြောက်စစ်ခဲလေးတွေပါ။သူသမီးကြောက်မှဆိုးလို့နဲ့တူပါတယ်။ခဲလုံးအကြီးတွေမတုံအားပြင်းပြင်းနဲ့လည်းမပေါက်ဘူး။စားတဲ့သဘောအင်တရန်ကုန်ထီုံအတရာပေါက်နေတာပါခဲတလုံးနဲ့တလုံး၃မိနစ်လောက်ပဲချားပြီးတော့ပေါက်နေတယ်ဆွေမျိုးမိသားစုဆက်ရောက်တော့ကအသက်မထွက်ရဲ့ပဲတိတ်တိတ်လေးချောင်းချီနားထောင်နေကြတယ်ကိုခိုင်တော့သူ့သမီးအာသူဘအိမ်မှာမရှိတဲ့အတွက်တွားနိုးနေတာပြက်မဲလို့ပဲတီတူပြောရင်းနဲ့ချွေးပြန်နေကြတယ်နိုင်ဝဲကြော်ကြော်ကြာပြီးမှခဲပေါက်တာလေးရက်သွားတယ်နောက်တစ်ချိန်ကြုံရတာက၅ရက်မြောက်တဲ့နေ့မနက်၈နာရီလောက်မှကြုံရတာပါကညုတ်ကွေးမျိုးရဲ့ထုံးစံအတိုင်း၅ရက်နဲ့ရက်လေဆုံးကျွေတယ်တန်ဃာရိုရီပင့်ဆုံးကတ်တရားနာပြီးဖိတ်ကြားထားတဲ့အေပရိသက်ကိုကညုတ်ကွေးမွေးင်းကနေအိတ်ခံကျူးမှုနေတဲ့အချိန်အင်းရှိမန်တက်ချိန်မှာဧည့်သည်တွေပြည့်ကျက်နေတယ်ဒါကြောင့်တချို့ဧည့်သည်တွေကိုအိမ်ပေါ်ခေါ်ပြီးအိတ်ခံရတယ်အဲ့ဒီအချိန်မှာအမကြီးမမြလည်းပါတယ်မမြကအင်းရှိပရင်ပေါက်ကိုကြောပစ်ပြီးမွေးင်းကစားနေတာစားနေတယ်လည်းမမြခါရတွန့်နေနေတယ်။ဗဇက်ကလည်းဟဲ့ကိုခိုင်ငါ့ကိုမစပါနဲ့ဟဲ့ငါနှစ်ကိုကြောက်ပါတယ်လို့ပြောနေတယ်။ပြောလို့မရအောင်တူပါရဲ့ခါ့ကိုဘဲတွန့်လိုက်ညာတွန့်လိုက်လို့ပြီးပရင်းပေါင်းနဲ့ဝေးတဲ့ဘက်ကိုတိုးသွားတယ်။ပြီးတော့ငါတနာလိုက်တာကိုခိုင်ရဲ့လို့ပြောပြီးကျူကျူပါငူတော့တာပဲ။စာရေးသူနဲ့ဧည့်သည်တချို့ကလည်းမမြဖြစ်နေအောင်အံ့အားသင့်မင်းကြည့်နေကြတယ်။ခဏနေလို့မမြအောင်မကြည့်တော့ကိုခိုင်လေးခေါ့ဘဲတိုးလိုက်ညာတိုးလိုက်လှုပ်ပြီးဂလိထိုးနေတယ်။ဒီတော့မှခြံထဲမှာကိုခိုင်ရှိနေတယ်ဆိုတာကိုစဉ်းစားမိပြန်တယ်။ကိုခိုင်ကမမြကိုလူဘဝရှိစဉ်ကလေးကချစ်ခင်ရင်းနှီးမှုရှိပါရဲ့။မိဖို့ချောင်းထဲဝင်အိုးကွက်ပကံရှိတဲ့မြောက်တမန်တလင်းပေါ်စီချထားခဲ့တဲ့အိမ်ကလည်းမမြရဲ့အိမ်ပဲဖြစ်ပါတယ်။ချောင်းရဲမြောင်းနေမှာဖြစ်ပေါ်တဲ့အဖြစ်ပြက်ကလည်းထူးဆန်းတဲ့အဖြစ်ပါပဲ။ဒီအဖြစ်ကလည်းနေခင်းစင်နိုင်ခွဲလောက်မှာဖြစ်တာလို့ပြောပါရဲ့။ကိုခိုင်ရဲ့ဝိညာဉ်ရောက်သွားတဲ့အိမ်ကသူ့ရဲ့ဦးလေးဖြစ်သူအိမ်ပါဦးလေးရဲ့ဇနီးဒေါ်တူဟာရေတုံငယ်အနားမှာအဝတ်လျှော်နေတယ်အဲ့ဒီအချိန်မှာတစ်ဖြက်ဖြက်အတန်ကြားလိုက်ရတယ်အနီးမှာလည်းဘယ်သူမှမရှိဘူးကိုခိုင်လာချောက်ပြီးဆိုတာသိလိုက်ရတယ်နေ့လေခင်းကြီးလည်းဖြစ်တာကြောင့်ဒေါ်တူစိတ်ထဲမှာတိတ်မကြောက်လာဘူးဒါကြောင့်ကိုခိုင်နင့်ကောင်ကကြောက်မယ်ထင်လို့လာချောက်နေရလားနေမောယုံမဲရှိတယ်ငါတော့လုံးဝမကြောက်ဘူးလို့ဩပြောလိုက်တယ်ပြောပြီးလို့အဝိကုန်းရှုံနေတော့မှပဲဖက်ခနဲလောင်လေးကောင်ပြက်တံလိုလိုကြားလိုက်ရပြီးတော့ကြောက်စစ်ခဲလေးတလုံးကအရှိန်ပြင်းပြင်းနဲ့ဒေါ်တိုးရဲ့ခေါင်လာမှန်ပါတယ်ဒီတော့မှဒေါ်တိုးလည်းကြောက်ပါပဲကိုခိုင်ရဲ့မပြစ်ပါနဲ့ဒေါ်လိုဩပေးနီးရအိမ်တိန်ကိုဝင်ပြေးသွားတယ်ဒီကြောင့်တော့ဒေါ်တိုးအာသူဘအိမ်ကိုလာပြောလို့သိရတာပါလောင်လေးမှန်လို့အညိုမဲစိုးနေတဲ့ခါကဒဏ်ရာကိုလည်းမြင်တွေ့ရတယ်သူ့မိမမက်ကြီးဆိုရင်လည်းနေတဲ့ကိုအေးပြတ်ရတယ်နိုင်ကိစ္စတွေကြောင့်လူဝပင်မစိတ်ပင်မဖြစ်လို့အိမ်မောကြာနဲ့လာပြီးလှုပ်နှိုးတယ်လို့ပြောပါရယ်အကောင့်ထဲတော့မမြင်ရဘူးတဲ့ဒီလိုနေစဉ်နေတိုင်းညစဉ်ညတိုင်းကိုခိုင်လာချောက်တာကိုအထိတ်ထိတ်အလန့်လန့်ကြောက်ရွံ့နေကြရင်အရေးကြီးဆုံးနေလို့ယူဆထားကြတဲ့ခုနှစ်ရက်လည်တဲ့နေကိုရောက်လာပါတော့တယ်တည်ပြီးတဲ့သူတယောက်ကသူ့အိမ်မှာခုနှစ်ရက်နေလို့ရတယ်အိမ်ဆောင်နဲ့ချမ်းဆောင်နဲ့အိမ်တို့ရလည်းခွင့်ပြုရတယ်ခုနှစ်ရက်ပြည့်ရင်တော့အိမ်မှာနေခွင့်မရှိတော့ဘူး။ဆိုင်ရပိုင်ရတွေကသူ့ကိုနှင်ထုတ်တယ်။တင်းတဲ့သူကလည်းအိမ်ကနေအပြေးတိုင်ထွက်သွားကြတယ်လို့အယူအဆအစွဲလန်းရှိကြတယ်။တရားတော်နဲ့စီရင်ဒီအတွေးအယူဟာမှားယွင်းတဲ့အယူပါ။အမှန်တကယ်ကတတော်ဝတစုံတယောက်တည်ဆုံးပြီးဆိုတာနဲ့အချင်းအကြအလက်မရှိဘဝတက်ကိုကူးပြောင်းကြတယ်။ဖယားပြစ်စင်ကဗုဒ္ဓနဲ့ယဟန္တာလွေလို့အလုံးက31ပုံမှာကျင်လည်ကြရစမြဲပါ။ဒါဆိုဘာကြောင့်၆တာလှန့်တာရင်းရှိနေတွေ့နေရတာလဲလို့မေးစရာရှိတယ်။
ตาตีตัวตูสวยแล้วนี่แหละในเองไต่ตาอุตส่าห์เปียเสียสนิทตาดมีสาหริจังบ่ว่าแต่กูกูเปียงปีไปไหมสวยแล้วแค่เด็ดเสียแต่ไม่จุยอันนี้มามาเปียเลยตีมีนิทานในเนี่ยตบตบว่าจังมาแต่ช่วยมาจมลงไปเนี่ยในเองฉันเนี่ยมาในบ้านมีอาสวรรค์นี่จ้าตียาเลยที่ลูกนิทานเนี่ยอาจารย์ไปอันนั้นไปกูเทียนเปียงอีเมไปซาตเปียตูสินี่จังเทียนช่างเปียเด็ดเลย ดาวไปเช่าเดือนละเนื้อโคจาระบ้าที่ลูกเช่าเดือนละเนื้อตัวคนนี้ยังหนีกันสิเรศุเรศูสาเลปอลาวงชาวาเรถ้าจังเลยกูขายมีตาสวยอารมณ์คนนี้ยังเลเรนิวตัวลิวที่เดือนละเนื้อพี่นี่ยากจะมาแต่กูทุจริตกันคนนี้ยังเลเรนยาจ้าเจี๋ยยังยาวแทบปูบีโร่ทิ้งทิ้งช้าช้าช่างเล่นจะมาเว้ยยาเส้นไหนแล้วมาไอหมอกูขายตลาดบงชาวาเร เชื่อแต่เพียงเนี่ยลีก้าตลาดอาจารย์จ้าจ่ายเองไม่ดีเลยตัวเรียอันแรกที่เนี่ยไอ้นี่เลยตัวเรียโลนูจ่ายไอ้นี่เลยตัวเรียเลยอันแรกจะจ้าหนูทำไปเจ้าจ้าแล้วเนี่ยยี่นี่จ่ายเชื่อแต่อาลูสู้ไอ้นี่เลยพยายามแก้ของพี่ไปน้าไปไอ้แค่เนี่ยจ้าเหมือนตัวเองอาการเต็มมีอาไปไหมตัวนั้นเราใช้เนี่ยเสียดคู่ดูเรื่องอาลูอ่ะตัวใหญ่ปีรอไอ้แค่เนี่ยมีบุคคลกูตัววงใช้โอเรียพูดแต่ไปแต่ ประกันในสวยอยู่แต่สาเหตุแต่เนื้อจ่ายเลยชีดาเลยจะเชื่อเชื่อในว่าไปที่จ่ายจะส่งที่เอากูตัวตาทวันนี้บอกเลยจ่ายไม่ใช่คณะสุดหรอกเจ้าเข้าใจแต่เจ้าเลยจ่ายในย่าเลยตัวลิจ่าหรอน้าไปไอ้แค่เนี่ยกลิ้งสวยแต่เจ้าเลยไอ้แค่เนี่ยมาดูใจในจ่าลีดเนี่ยแต่ละชีวะเลยกลิ้งสวยแต่งาลีดเนี่ยมองเต็มเลยแต่แต่ไม่อารมณ์ที่จ่ายคณะนี่เราพังเงิน ลีดเนี่ยมองเพียงไรแต่เดาเลยจ้าเลยจ่าเลยแค่จีสันป้าบอกน้องไม่ใช่เปล่าป้ารู้เลยสุดหรอแต่ในยาวที่มันเนี่ยแต่ไม่จ้าหรอวะแต่ก็จะยัดในเราเถอะเองบอกมาอาการดูกูวิโรแต่เชื่อเชื่อตัวหลานนี่ว่าเลยชีตาเนี่ยดูเช็คเนี่ยเช็คเนี่ยเวทตัวอะไรเชื่อหรือเชื่ออะไรเลยมีด้วยจ้าเลยเจ้าลูกพี่สาวใส่ใจจ้าตัวหลานเราใช่ไหมชีตาเพียงเนี่ยเองก็เส้นตัวเลย เองเนี่ยเส้นไปแช่แนวเลยเล็บแบนนี้บอกมาเองเอามาหมวยทายแม่ดาลีเบรดได้ชื่อชื่อออกจ้าแล้วยิ่งจ้าเนี่ยแต่เนี่ยเลยเองบอกว่าจ้าเนี่ยอะไรจะรอลีจ้ารอเหยาเป็นแล้วมาเจียจ้าคุยเอาแต่อู่แต่เนี่ยสู้สู้เงี้ยเงี้ยจ้าเลยที่เรามากู้ใครแต่ยาวเหยาเป็นสมานี่เลยตัวมีบ้าสวยมิวเองตัววิสระตีจ้าอย่างเลยน้องนี่มันจ้ารอเหยาเป็นสวยมิวเรื่องเองมาเลย กูเคยตั้งยาลงพียงสั่งตั้งใจเนี่ยเจ้ามันได้ลิงานี่มายิงตัวเนี่ยเจ้านี่จ้าไปกูเคยตีลงไปนับเป็นเหล่าเทมีตาสูงเงินหนุ่ยเนี่ยสวยมิวมีบ้าไม่สวยเร็วเองตัวลาบีเช่าเล่นนี่ตีไปเอรีน่ามารออาจารย์ปีระเช่าตาเล่นนะบาดกูมามาพิวรวาวตัวด้วยชีสูบีพิวเราเจก้ามูกูตุเรียอภูบากาตารุขอบีเช่าเล่นนี่เดี๋ยวจะสีตาเย็บว่ากา จุลโลยิ่งใหญ่ผมบอกว่ากูชอบตัวละทำไมมึงจะชาติในยามยาตัวละนี่ลูกละที่ลูกมาไม่เห็นเลยชาวยาบอกว่ามาพิจารณาแต่ระวังเรื่องตบาวว่าใจบอกว่าแต่มาพิจารณาบอกว่าห้องไม่ตัวลูกละสุราหรอกกูแค่รู้ไปประตูมาตีในมาไม่เปล่าเปรย์แต่ยาเช่แล้วยาที่มาในจมารีเช่นนี้นี่ประสานงานกับยาสาวทั้งเรื่องเดินเส้นไปมาพิจารณาอะกูรู้มีเช่นไปวิอาบินาเสนอจะจีจุมยาจีจมารีเช่